ါပါရှင် Listeners Have a Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမဗန္နာလေးဖြစ်ပါတယ်ရှင်ဒီနေ့မှာတော့ပေမိုနေရဲ့ With to do တရားတွေက Gas Go ဆိုတဲ့ With to do လေးအကြောင်းဖတ်ပြပေးမှာဖြစ်ပါတယ်အလုတ်ပလောက်များများဒီကနေ့တော့ထွန်မိတ်စနေနေ့ကြည်စမ်းတွန်းလိုက်ကြတာကိုကိုအကော Gas Go Bus ကားကြီးပဲလို့ပြောကခင်မြိုင်ကတရင်တစ်ခုကိုဘာသာပြန်လှည့်နေရမှာရှေ့တဲ့ပရင်ပောင်းနေလက်ကျဲကြီးကိုမောလို့ကြည်လေတယ်မောင်မြစ်ကလွန်စာတီသောယောက်ျားပြူဖြစ်လေတယ်သူကကလောင်တန်ကိုချကခင်မြိုင်ကိုစိုက်လျက်ကြည်လုံနေလေတယ်ခင်မြိုင်မင်းတို့ဘလူးစတော့ကင်မလေးတွေကအိမတန်ကောင်းပါလေစာကလေးပေကလေးရစ်တချွတ်တယ်လို့အယ်ဒီတာမာကလေးတယောက်ဖြစ်တာနဲ့ယောက်ျားမြကိုတူပြီးလွလွလလသွားကျင်နိုင်သွားလို့ကောင်းတယ်ထင်နောက်ဆုံးတနေ့ကြတော့ယောက်ျားနဲ့မတူကြတေးတေးချာချာတွေ့ရမှအစ်တတေကြီးဖြစ်နေတယ်ဘာမှတ်တယ်လဲမတူကြဘလို့တွေ့မှလဲကိုကိုအပူတွေ့တော့တိမှာပေါ့ဘာဘူးလဲဒါတော့တွေ့တော့မှတိမှာပေါ့လေကိုကိုကဒီသတင်းစာထဲမှာမန်နေဂျာပါပညာရှိအယ်ဒီတာမဟုတ်ပါဘူးပညာရှိများစဉ်းစားနိုင်ပါလေအာအေးအောင်တာဘလို့ကြပြီလဲလင်းနေကြပြီဘာဖြစ်တယ်လဲလေးနှစ်ဆိုရင်အတော်ပညာရွံ့ရောပေါ့သတင်းစာတွေမှာလဲပညာအလုံးလုံနေရတာပဲဒါတော့မှမစင်စတ်တဖူလားဟင်ကိုကိုကခင်ုံဒီလိုအစားရမှတ်လို့ပြောတာလားကိုကိုမသိဘူးလားကိုကိုဘာသိရမှာလဲကိုကိုကအခုခင်ဟာကိုကိုလက်ခုပ်ထရရင်လို့ဖြစ်နေတယ်ဆိုတာသိတယ်မဟုတ်လားမိမရသဘောမတူလို့ဒီအလုပ်တိုက်မှာတော့ကိုကိုရှိနေတဲ့အတွက်ခင်ုံမလုပ်ရဘူးလို့ပြောတယ်မဟုတ်လားခင်အတင်းလုံနေတာဘသူကြောင့်လဲသိတယ်မဟုတ်လားဒါတော့လေကျေးဇူးပေါ်ခင်ကိုပြုတ်တဲ့ကျေးဇူးကိုဒီလောက်ဂုံမဖော်ပြတဲ့ကိုကိုသိပါတယ်နမောနမဲ့နေတာမဟုတ်ပါဘူးလုံးဒါနဲ့ဘာဆိုင်တယ်လဲနားထောင်လေအလုတ်တိုက်ကခင်နဲ့ကိုကိုနဲ့အတူတူဆင်းပြီးနှစ်ယောက်ထဲသွားလာကြတာအချိန်မဘလောက်များတယ်လဲအများကြီးပေါ့ကိုကိုအရင်တခါကရုပ်ရှင်ကိုအတင်းမရမကခေါ်တယ်မဟုတ်လားမရဘူးဒါကျေးဇူးတရားမလားအခုတော့နာတော့ကိုကိုနာလို့တည်တည်ချစ်တာတခြားည9နိုင်ပွဲမှာနှစ်ယောက်တည်းရုပ်ရှင်ကိုတွားတာကတခြားပါနိုးဒါဘာဖြစ်သေးတယ်လဲစဉ်းစားကြည့်လေကိုကိုလိုချစ်ပြီးတဲ့လူတယောက်ခေါ်တာကမှခင်မလိုက်ဖ ೇನೆ ခင်မသာခင်တွားချင်ရတွားလို့ခင်မဘာဖြစ်နိုင်အောင်ပါလဲခင်ဒီလိုအပူမျိုးနဲ့ဘယ်တော့မှမတွေ့ရဘူးဆိုတာစိတ်သာချပါကိုကိုရဲ့တာရုဗျာတာရုခေါ်ပါပြီတဲ့ကိုကိုလည်းမတော်တရမတမာစိတ်နဲ့ခေါ်ရမဟုတ်ပါဘူးဗျာမတမာစိတ်နဲ့ခေါ်ရတော့မဟုတ်ဘူးပေါ့နောက်တော်တော်ကြတော့လူစိတ်ဆိုတာသိနိုင်မလားကိုကိုစိတ်ကောကိုကိုမသိဘူးအခုလူဖြစ်ရကနေမြောက်ဖြစ်ခြင်းဖြစ်တာမြောက်ဖြစ်ရကဘလို့ဖြစ်ခြင်းဟာဖြစ်တာအင်မတန်ရုပ်ပြောင်းရုံနဲ့ကောင်းတတ်တဲ့စိတ်ကိုကိုရဲ့ No ယနေ့ဘဲကိုခင်သွားမှာလဲခင်ဂက်စကုတ်ကိုသွားမှာပေါ့အလိုဂက်စကုတ်ကိုဘာလို့မှာလဲလောက်မလို့လားခင်တခါမှမရဘူးအခုတော့ရွှေရတလုံးရထားလို့စမ်းကြလို့ငွေ10လောက်လောင်ရင်1000 2000ဖြစ်မှာပဲအုံမလီအပေါက်ကောင်းကြည့်ပါကလားတို့တော့လေကိုကိုဘဲနဲ့စိတ်ချရမလဲစိတ်မချရင်ဥပအေးစီတော့အခွေတောင်းပြီးခင်ကိုထိန်မလိုက်ခဲ့ပါလားဘဲဖြစ်မလဲခင်ခင်လည်းအတိသားနဲ့အခုတရေစာလိုက်ချက်ပြီးမဂ္ဂဇင်းနဲ့စာအုပ်ဘက်စာပုံနဲ့ကြိယာရောင်းတဲ့ဘက်ဖွင့်ရမှာအဆုဆက်ပါဝင်မှုစကားအသေးချာပြောပြီးတာခင်သိတယ်မဟုတ်လားဒီတော်ရစ်မှာစနေဂက်စကုတ်နေကြီးမှာစောစောကြီးအလုတ်ဆင်းသွားရဆိုရင်တောင်တောင်မြောက်မြောက်တွေးပြီးအဆုဆက်ဝင်မှုသိချထားတာကွာမကြပြဘူးလားအဖိုးကြီးကတိတ်ပြီးမတင်ငါတက်တာအခုအသက်ကြီးလို့ကိုယ်တိုင်ကြည့်ကျအုပ်ချုပ်တဲ့အလုံမှာမတက်နိုင်မှာဆိုလို့သူလိုစိတ်ချရမယ့်အလုတ်သားအလုတ်ကိုနားလဲပြီးသူတကလို့အဆုဆက်ပါဟန်အဖြစ်နဲ့တွင်းပြီးသူညှိစားလို့မယ်စေကူရာခင်ရဲ့ဘာမဟုတ်တဲ့နေ့တဝက်ကလေးပြောရတာနဲ့အချက်ကောင်းကြီးလက်လွတ်သွားရင်ဒီလိုကောင်းတဲ့အလုံမျိုးဘယ်ရမလဲအဲ့ဒါကိုလည်းစဉ်းစားအောင်ခင်ရဲ့ပြီးတော့သူ့တည်သွားရင်ဘသူမှအမွေဆက်ခံမှုလည်းမရှိဘူးကြံရည်တဲ့ပါတနာအကုန်ရဖို့ရှိတာပဲဒီတော့ခင်မိုးကြီးမဟုတ်ဘူးလားခင်ကအေဒီတာရီရဲ့ဘက်မှာကြည့်ချက်ကိုကိုကအုတ်ထုတ်တဲ့ဘက်ကကြည့်ချက်ဒါထက်အချောင်းကိုရာဘယ်ရှိအောင်မလဲကိုကွာဒီအဖိုးကြီးစကားများယုံနေသေးသလားဒီစကားပြောနေတာဘယ်လောက်ကြာပြီလဲအခုတော့ဘာမှထပ်ပြီးမကြားရသေးဘူးတော်ပါကိုကိုရဲ့
Sir Nama Queen Yodolo, Pimini Bani. Kema, Pimme Shiro Sutare, Muyo, Keno Tessudio. Bema, the town to Toshide. Gugule di Lado, the baby suye yamabi. Natoshi, Conea de Tay, Janet is out de Tayi, Eagle Pipari. Wayolo, Enamasal Pimini Bani. And now Pa was Sure Yama, what do you bolo? Sharima ina solo, does a ma matata bure. Now, no uro jimu shakaima, burane. Do you allow she de wadiha? Tell palpi, de gon yore cucuye. Dane, what a gomma machine, do you allow palpi? Shing on it along of chicongjabi. Mo ugly de piane taro, she re ye ganigale, a kaya machine. What de lama salo, jenny represent oguiri pariha. She de ye gane, a gold of your deba, said that I ore cucuye. Eri jere yegani tegule, shall die yo. Nay yegane yadalo, messenger buama, takari. Galana gonip shippy, gongu pieta. Shari go tapwewe, do you allo de tapio? A do yo digon tara, ketabu regugu. Way yon lo chimwe ramyaha, chi yon lo wamwe rata, jonsia gonabi. Todo pioli re, mom yaga, na tawi. Yena shol ye, na kongu bohane pika. He? Did data, dig on Maliha? Jessie, look your abbey. Doba, Josia Rin, look, Jolia. Kim Yanga, you must say, Sagar Saka. Oma, Tara, no Piala de Luriga, in a subputra. Go meziago, well, when we are bought. Amyale yadi the day. The cartebu, be more nominal de yadari. Kip ye, at all buying. Todo, bring bomma, a pinbatum yoga, says Sasa, Johnny Bima. How de go go? ခဲ့တော့မှာပဲရှေ့ရတဲ့မမီပဲနေမှာဆိုလို့ပြောပါလိမ့်ထို့နောက်မောင်မင်းရဲ့ညနာကိုကြည်လိုက်ရအေဒရီလုံးလုံးနေတာကိုတွေ့မြင်ရလိမ့်ထို့ခါမောင်မင်းအနာတို့လှမ်းလို့လာပြီပခုံးပေါ်တို့လက်ကိုတင်ကအဖိုးကြီးကိုယုံမနေနဲ့ကကူသူလဲဒီလုံငငငကစပြီးကြီးပွားလာတာပဲသူ့ရွယ်နဲ့ကကူတို့ခင်တို့ရွယ်ကိုနှမ်းရှင်ကြီးပါလားထို့ခိုက်အခဲတကောက်ပွင့်လို့လာပြီဒရဝဲကလောက်ဝင်လာရမှာ ဘရာဆာစေခေါ်သောမောင်မြင့်အားပြောလျာမောင်မြင့်ကကြပြကြရထလို့သွားလိမ့်ခင်မြိုင်ကမောင်မြင့်ရဲ့စပွဲကိုစိုက်ခါကြည့်ရင်တွဲတော်လျက်ကျန်းရည်လိမ့်ဒီလိုကြည့်နေခိုင်းမှာမှန်တဲ့စက်ကူမှာညှက်လို့ထားရင်စားရစားကိုဆွဲယူလို့ကြည့်မိလျာကြော့မြိုင်ဆိုတဲ့နာမည်ရထတာကိုတွေ့ရှိရလိမ့်သူရဲ့အောင်မှာမောင်မြင့်ရဲ့ညီတော်မဖြစ်သူမောင်တင့်ရဲ့နာမည်လက်မှတ်ကိုတွေ့ရလို့တွေ့တော်မိသည်က ဒီတဲ့ဟာငါတနဲ့တူတာပဲဒီကိုတဲ့ဟာစနေအပတ္တိုင်းဒီတက်ကလေးတွေကိုအပင်မဲခံပြီးပိုရှာတာပဲသူ့ကိုကဖြစ်တရေတောင်မထားဘူးကိုတဲ့တော့အလဲဆုံးလူပဲသူတို့တို့တွေဟာအမှန်များတာပဲစသဖြင့်စင်စားရင်စာကိုနေရာမှာပြန်လို့ညှက်ထားလိုက်လိမ့်မောင်မြင့်အားတခါတည်းရဲ့ခင်မြိုင်ကစမ်းကြည့်ဖို့ပြောလိမ့်ဒီလိုပြောရခါမောင်မြင့်က ငွေငါကျက်တစ်ဆယ်ချက်ပေါ်ရင်စားလိုက်ထက်မြင်းကပိုပြီးစိတ်ချရသည်တလားလို့ပြောလို့ရှိတယ်။မောင်မြစ်ကစိတ်ချနေရမှတစုံတစ်ခုကိုလုံလိမ့်ရှိတယ်။ဂျိမ်းမသေးတော့အရာစိတ်မချရတော့အရာဟုရဲ့ဘယ်အရာမှလုံလိမ့်မရှိ။ဒီကောင်ပေးတဲ့တက်မှန်ချက်လဲမှန်ပါပဲ။နှုတ်ပင်မဲ့မတော်တဆမြဲခွာလိမ့်ပဲ။ပြန်ဝဲရင်မှလဲတေးမတဲ့ဘယ်နဲ့လုံမလဲ။မတော်တဆမြဲလာဖြစ်နေရင် မြင့်မတကောင်ကောင်ကိုမြင်ပြီးချော်တော့ကိုအတင်းငော့ပြီးဆွဲပြေးမတဲ့ဘယ်နဲ့လုံမလဲတယောက်ယောက်ကဆဲခွန်ထားရင်ငွေမဆုံးပေးဘူးလားမြင်းပိုင်ရှင်ကတစ်ဖက်ကနေပြီးလောင်းရင်မရှုံးပေးဘူးလားဂျော်ကီကဆွဲထားခြင်းဆွဲထားမှာဆိုတဲ့ဆဲချင်မျိုးကိုအမြဲတုံးလိရှိတယ်သူဖြစ်လျာခင်မြိုင်စိတ်ပြက်လျက်တတ်မှကြီးချလိုက်လိမ့်အတော်ကြတော့မောင်မြစ်ကမတားမရသောညနာနဲ့ ပြန်လို့လာလျာခင်မြိုင်ကအနာကိုကတ်လို့လာပြီဘာတွေလဲကိုကိုလို့မေးလေတယ်အစုတ်ဝင်မှုအကြောင်းပါပဲလို့ပြောပြီးမောက်လို့မကြည့်ပဲမင်းရဲ့စက်ကူပေါ်မှာကလောင်တံအမိနဲ့ထိုးချလို့နေလေတယ်ဘာပြောတယ်လဲသူ့စကားကိုပြန်ဖြတ်သလားမောင်မြစ်ကကလောင်တံကိုလှုပ်လှုပ်ချပြီးမောက်ကြီးကဖြတ်တာတော့မဟုတ်ပါဘူးကိုကိုလည်းဒီစကားကိုပြောမယ်မထင်ဘူးသူလည်းအရင်ကပြောဖို့စိတ်ကူးတဲ့လက္ခဏာတော့မရှိပါဘူး အခုမှတမျိုးဖြစ်လာတာဘလို့တွေးရတယ်လည်းမသိဘူးအခုဘာပြောတယ်လဲငွေကလေးနည်းနည်းပါပါတော့ဝင်နိုင်မှဖြစ်မယ်တဲ့အရင်ကတော့
alone at Janya toying, Dobby Luno Bury, a curo. Pelani. The town, eh, Bobby? Mamiabau. The town, eh, Coco Sutara, the town of Jodiula. At that Amakamachina, Lingayano Yamabi. No, the town Lingaya, be my yamani. The name will need to bet doing, Sagab de Yamade. Lakanaga, do do one with Delka Punide. Hoga, wait a ton of town of women, Bury. Apojigale, same old dajingo, magician wood it. A yingale, the road to Zutupoma, Jesu can get it. Dodo, the same diago, we did ya, mamma yabe, away canisura. Alonga, why if you did, Bioso jama, dwellu, Biorave. A lagapalinava. Devojiga, Coco mat, Tom she would tell you, Sagano yama, catane, a checkina. Coco sutara, palashi ville. Insulted, eh? A gong wing on me, kay. Amiyamatige, ene yane, tidi jaja shiata, trejene lo purane, tu lemetemi, go in goyalone ne bi doya, go go in salida, dodo gongwani. Ama sawye, tu de lura, breda akamo, ama shi wulu piopi, bulu lo, salida bi. Go go de malabi. Aesura, wishima sawyara, go go ye. Wiggly matoye masaya soupi, aesalo, doroja, inga kite soubi. เปียงยองลงมามาถอดแต่ไอ้นี่ปี้ลูกกูก็ไม่ชอบบูล่ะอติเลียนญาณเนี่ยแหละเป้บิ้วซาบีไม่ปี้แห่ไม่แก่แห่ไม่รู้แห่ไม่แต่แห่มวยจิปอกพออี้ฉารีง่ำหมดตาละไม่จุยมวยแห่เพยอยากจ้ากะอลุเอ็งซ้อจุยอุบุเสียไม่ตาเอ็งตะเป้ตุไม่จันตะรีนาถองนี่ไม่อยากมากะไล่ซาดาเบ้งนี่แหละเอ็งอ่ะตามะกะกะซ้อแห่ฉิยีลีเนี่ยง่ำปี้พอกลีฉิยีแห่คลีซาบีอะง่ำขันสู่ดาเบ้ง ดีลูสุทารักลีตะท่องจอลอยายเมอติเมสิอะเยเนปอมาแฮจิแปจิลุตะท่องจอกูตะต้องเทอองเปียวลุเปียวตะละงาเสียยาละงาหยาผิดอองจวาอะยิงงาจุยเมบูเรเจซุชินนี่กูราปะคงจีชินฉิยาจิไดมิเอ็งลีตะซองซอกปายอกูกูเยเอ็งตะเปรซุบีอะติฮองเนเพ็บปิอะเมวันเนดากูเซกกะลีซาลุบีจุยเดกูกูเยกงอติยิชิลุจิลุกองนี่เอ็งตวาปิคาซา ก็เนี่ยแต่ดูลูกเมียอ่ะปอเปียนมาอังกฤษเนี่ยชอบเด็กกูกูเย่เขาเดินเองก็เตยลงมีหลานอ๋อเอ็มมี่เนี่ยบาดว่าเด็กกูกลิ้นเนี่ยพี่นี่ลูกเข่งอ่ะนอนสิบุตรนอนตัวเปียดีเลยด่าเลยกลับมาเช่นเอาอย่าโดนมาจัดไหนลูกจ้วยกางสุลาหนัวโอ้เข่งเลยสกับพี่เอ็งต้องอย่าโดนมาส่งหนังกูกูเอ็มมีหลานอย่าออกมาบ่เลย ทอดสกับเชลล์เปลี่ยนเลยมีหลานมาหลานละก็เอี้ยมีสมะมีอามาเคลื่อนเลยละบ้าเชลล์ลอยมาเลยเคนอ่ะมาจากพี่พี่เองพี่พี่เงื่อนรีบารีปูโลมีหลานเปียสีเชฟเพื่อสบายลุสนัยมาตัวมโหอามาเคลื่อนเลยมาเวมาเวงเวจะทำหน้าท้องเสียงเคลื่อนพี่อารมณ์มาบ่เอ็งบาลุพูเลยเอ็งเนี่ยใจดีงานนี้บุปผีนี่ได้เวงงานนี้รอดีเงื่อนรีอันน่าสงจะอัลลากามส่งมูละ งานนี่เนี่ยจะงวยโบกลีบากลีเอลากาจะป่วยอย่างล้มเองกูกูเย่ลุงยังกูมาอ่ะแค่ยังเอลากาเราเปียบุเอาเราดีดีลูกเขนูเขาอยากจะเนี่ยก็บ้านเลนลีได้แต่จิตคุ้มเทมานี่รงอ่ะลาตาเกมาบ้านเอโก้เข้าใจเลยจ้ะเนี่ยปูโลเตะกงลูกมาเตะมีอะไรเตะแต่ลาเตะยาเราอย่ามาดีลูกพี่เอลากาจีเราปะดีลูกใจพี่ชนะจ้ารอพี่มาปอกูกูเย่ จะด่าเรื่องจีบยนเองบ้ามาเล่าอย่างเราไม่เข้าผู้อะคุกเขนี่เองเอาเถอะเชื่อใจที่อ่ะพ่อมองเนี่ยมาเที่ยวจะด่าจีเนี่ยเขมมอริบอยู่ท่าเลยอ๋อยังน้อสัญญาดียังสายามาเองแม่นาฬิกาเลี้ยงสายบอยเองเวลาโอเคมาทุกเด็กสายบอยนี่สาวเทมาเขนจีบใส่ตาเองมองยังพี่ตาเองเลยอืมมองยังพี่ตาเลยล่ะโอเคมาสาวเทมาดีลูกไม่บาดละตัวบ้าสกัดสีเลยจ้ะ เบี้ยวจะสีดำเบี้ยวเราไม่เข้าผู้อะคุกกูกูเป็นมามาไม่ใช่ลูกไม่รู้บ่เลยเป็นมาอย่าบ่มีสิวที่สุดเลยชอบพี่ผู้ชายรับไปโน้บีเม่ไม่เลือดท้องเนี่ยปัตนาชิจิเลือดตานาลาเองที่ลูกพี่เข้าใจไหมล่ะเข้ามาไม่ใช่บ่เลยตีบ่เลยกงพ่อบ่มีลูกบ่เอาลูกเลี้ยงไม่ใช่บ่เอากูก็น่าจะเป็นสตาร์บ่กูก็จีบว่าเองเข้าใจแค่ใจมาสู้ลูกละตัวบ่เลย อารมณ์ชีวิตสูบพี่ยอมหัวละเข่งเงยจ้ะโน้บีกินสิได้ไหม
ဒါဘိုးဆန်နဲ့စိတ်ခင်အားမကြပါဘူးဘာဘိုးဆန်နာလဲဘိုးမဒီလိုစိတ်မျိုးရှိရမှာလားမြန်မာမန်ရဲ့မိမမများစီကငွေကိုမှတ်တယ်လူကြီးထင်သလားမြန်မာလဲလူပဲဘိုးဆန်နာမဟုတ်ဘူးယောက်ျားဆန်နာယောက်ျားဆိုတာမိမတအဆက်ကြောင့်ရှိရတယ်မိမဆိုတာကလေးလူမှုမရှက်မကြောက်ပေမဲ့အရေးမကြီးဘူးနော်မိမတို့အင်ဒရီရှေးပေးလို့မရဆိုတာပေးသွားထားမလို့လေအခုငွေပေးရင် ကလာကောရင်ကြီးတော်ရောက်ကုန်ကြပြီတချို့ပြောတာပါယောက်ျားအင်ဒရီကစိတ်ပေးလို့မရလို့ကိုကိုကပြောချင်တယ်ကာထမင်ကလေးတင်းတင်းဆွဲခြေကလေးစိတ်စိတ်လံမြေပြိုမှာကြောက်တယ်လို့နင်းပြီးရဟန်းနာမကလေးများလို့စက်ခုံတွေနဲ့သွားတဲ့အင်ဒရီမျိုးကိုရွှေ့မဟုတ်ဘူးကြေးရပေးရင်ရတယ်တကယ်ရွှေ့မပေးရတဲ့အင်ဒရီကဒါမျိုးကိုဆိုတာမဟုတ်ဘူးစိတ်နှလုံး ခင်တို့လိုရေကျဲလီမာတာကိုပြောတာစာတက်တာကိုပြောတာလည်းမဟုတ်ဘူးမမြောက်ပါနဲ့ဒါထက်ကိုကိုငွေတထောင်အချောင်မရခြင်းမူလားစိုးစမ်းကိုကိုညီပေးတဲ့ကိုကိုမေ့နေပြီလားကြောက်မြန်လीတစ်စိတ်လောင်းရင်တထောင်နှစ်ထောင်ရမယ်ခင်လဲကြတယ်တူတူတွေဟာလဲမှန်တာများတာပဲတော်ပါခင်ကကိုကိုကိုဂိတ်စကောင်မှတ်လို့လားတထောင်ရပါစေအလိုမရှိဘူးကိုကိုတိတ်ကောင်းပါတာပဲ တခါတလေလဲစွန့်ရတယ်ကိုကိုရဲ့ကြောင်လဲရဲမေးဖြစ်တဲ့မစွန့်ရင်မရတာပေါ့မြင်းသမားအနီထောင်သမားဘယ်တော့မှမချမ်းတာဘူးနိုင်ရင်လဲဝမ်းမတာဘူးတခါနိုင်အခတရာရှုံးမှာနော်မြေပွဲနဲ့ထမဲစားနေကြတာတွေဘေးနဲ့လုံမလဲကိုကိုလိုဖြစ်မြေပွဲကြီးဖြစ်ပြရတာမှာပေါ့ဖြစ်ပြပြီဆိုပါတော့တန်းပြီမှာဘလို့အကျိုးရုံမှာလဲမြင်းသမားတွေစိတ်ညစ်ကုန်ရှာမှာပေါ့ တူတူစင်ကလုံးမตายအောင်လုပ်တာဟာကောင်းသလားဆိုသလားမตายရလို့မသိဘူးခင်တော့မတော်ဘူးခဲသွားမှာပဲငွေ10ရက်ကုန်ပါစေအင်းနမိတ်ကွာငွေ10ရက်ကုန်ပါစေတဲ့စမူဒိတ်နော်စမူဒိတ်သွားရင်ရှုံးပြီမှတ်လိုက်ပါမှန်စမ်းဘယ်နှစ်နာရီလဲယနေ့စနေ9နာရီဘောမအချိန်ဘောမဖြစ်ဘာမောအဘအေးမောပြီဆိုပြီးအဘကိုတပြန်နေကဲခင်မြနာ စစ်စစ်ကြည့်ပါကိုကိုဘယ်တော့ကိုတမေမိမကလေးလဲဆိုတာကြည့်ထားပါဒီလိုအသေးကြောင်တဲ့အစားမျိုးထင်သလားဒါထားလိုက်ပါတော့ဒီပုံဖြစ်ကိုကိုပါတနာမဖြစ်ချင်တော့ဘူးပေါ့လေမဖြစ်တော့ဘူးမဖြစ်လဲမဖြစ်ချင်ပါဘူးလော်ဝါးကြီးဝင်လို့အကျိုးမြန်လဲကြီးကြီးကြဲကြဲရဖို့မရှိပါဘူးပစ္စည်းထင်းတာတာပါမကြီးကြဲပေမဲ့အခုလိုစရေးလုံနေရတာထက်တော့နေရကြမှာပေါ့တရဝံရောက်လို့လာပြန်လေတဲ့ဘရာဆက်ခ
Tarigo, the Lomaja. The big hananesses or tado, Tang Yoni, Janima, Sissa Bao. Bad up their table, find ready go billy. Jama di inisaso, a lost him lova. Nyale da ue, Dari go up their table, Bahatushi Mali. Nepshan and a sabi sima, the back of me ma. Dita ubio me. Shane sunny nibi me, same old oo quimperbinamu. Denenani janet wabima, denelo metwanini. Diganido, Nepshan sine a, bad up yazi jane, be mamala. Jama, siamaki in a isent I will change up you lova, uye. Di maduha, there is had a mago, pero ma amanabu. Udaima, a cacajo lo, a cuni loro. The emergency, ba malayaram hopu. The roguji, the poo moni rabbing. The room yamalum yubing. The ro ha the ro, yamalu, shimabin alula, uye. English the risa lima ho. Ho kita, the mara u honing ali. Jani at the cuckoo teje, the go to English ta jani rabbi. Yamalu bado, mamma yu. English loji yi puri. Time I looked at the yago. The ro kaisa gliri, almini the lama divu. Gowns on low to your goranga, be let that say pounny be. Yama sago, a no poetry. Dimmy ma be gowns on him, hopau. Told up yoga, sorry go, so on the nane, kindly at ye. Dad the road gumbo, the road denari, die be a joe, pa mamma shibu. Now the day may abo, some out denari, the day sat I dreamer. The cook up your door, bear the gown to me ma, mabola bullup yoga, trello labby. Mimi is a rabble ma, sa bojigo, billo chalai day. Mom yaga. Hey, miala dila. Barry leg here. Gonsiga haribala. Dari bo, a laga haribago goye, a bori. Darigo, miamalu beyama day. Kate jau kego, a don't like ye. May ye shay, sergeant day.
Di lo apu balap je dariu, lene masuk thane, kanau dene nama tu jamu. Ho kau zau dia kalle, lala ye, engle lo ujibe, le malu piyara, siara, amya lo bahari. Engle lo piyar bianole, ho ho, lese inye kayarin yalo, piyole, tau dene lene, sange ne, tayi siya kau ne luring. Todo, mamya gomajibe, mimi pada piyole ya, mamya ma, to gomya lom piyole, di lo ne bima. Ugo nilia lepei tau sen lo tari. Kimya nga, kanamya mimiye dapongjigo yakha jibbi tamadi chali ri. To na, saku za tkukli go zhubi, tuabi sudo sa dalongo zhilo mamiye sabwema chabi sa ot ongne pili ri. To kai, mene saku sa yi padama nyatado ngwe saku tsehne akakli tkuk mielo. Gabiya ga zhulo jili ya, tau yao ni, Jane Daitase Nai Tharago Duya Lili. Kimya Nga, Tongwe Saku Gu Pian Lu Matabe, Mimiye Ti Ikli Redu Tepi Tigo Suega, Ba Saku Saagali Lima Lutalo Daikema Lutwa Lutwa Lirori. Tone, Mo Deche Nyepwe Ma Lele Lu Nilili. Suwe Lye, Saka Pioni Jadu Nyaye Anigo Gakha Sani Nari. Choma Ye Ajango Anengi Da Pio Jale, Da Pio Komyene, Chuchong ko, nye na kao jango, aji pyo ni ra gu, jaya li ri. Takku do niya maro, lu kwa kwa diya ka, bedu bewa, nye bwe ija tiri sura, jiu e ni ra lao shi ri. Adra bie, goro ni shi, bete bwe ronga sa bi, jogi lo la ra. Akku ma di lu ma si ra, do na yi bwe ma, be miye le sura, atu mi mani ni. Di jenye, ho di ma shi ri. Akku ro, do je, ma ma yi si. Pasa pya bhe me. Na yin na mami wane tongcha bhe lu pyo ga saku eisa singli go kai miyao ka pya lu niya. Wai lu ni du miya ga saka dalong ma ma pyo bhe togu ji lu ni jari. Kim yai le dami ni miya ji bhi ngwe tongcha gu tau lu bhe bhi. A tau gu pwe lu ji la ya jo miya lu yi ta ra gu du ya li ri. Siang lu ngā pyo liya ma ma yi jo du ma galo se ba lu pyo lu lai li ri. Kim yai ngā Do we lo la me ju ya ma adwa adog li ka lo. Xiao bebe lo lo niya xiao jiao yu diao ga anago gabi. Ba lao mo lo le jo miya ima ho la lo diao li re. Hoke, jo miya lao mo lo niya jia ba ma la. Toto ki miya ga me bi do jia gong jo na bong me lo dwi mi li re. Di yao jiao yu gali abe dwa mi mi a bu mo di ba ma di la lo diao ba ma ling lo dwi do lo miya a shi ni li re. Se cha lao mo lo la. Bili, mima glibe lure dumni bani. Choku da mimi bani, lala shubi me lo tatan yu ta sa pyo liya. Nga go shu wa ta taong pi di rabi. Na yi sugli bagli lo jin lo tima ye lo aumi liya. Lanai lele shido saku go bila li re. To ka tona yi bwe nilu nilu. Mimi gurai lama juli jaja lo nimi go su do ja. Bila chen pshi li re. Yau jab yuk li ga lu zu miyare gu zhou wei lu piao tua li ri. Kim yai ma tu gu li lan lu ji ri, na yi gu li ji li ri. Lu zu lu wei ji ga li la ye de lu pshi lu ni lu, mi ma mi ba ma la lu de tai tai pshi lu ni li ri. Di lu de tai tai pshi lu ni ya tu ngay gu li bi lu la ra gu miya ya lu. He la ba he, ya yi la lu mi kai ma lu da ni su niya lu tua li ri. To kai tu ngay gu li yao lu la bi lan ma gu bi ya. Kimya ngā lān yu yu, lān mā gu sō tā yī, dī wē gu dā āyō sā lū nī lī rī. Jō miā yī lū, ō dō tā miā gu jāyā lī rī. Atā ngā dō lū jē lī rī. Atā jā mā nī lū dā yā, jō miā shō mā bī lū, kimya yī sī mā āmī gā āyō lū dā lī rī. Lān mā shī dō sā gu gulī mā, jē lū kumā pī ā sī bī bī nī gā sō yī chī lī rī. Atajja sainye lo ni bima anaga lu diyao a. Bemye naidale lo miya jo miya li lo biyo lo kemya ima mo lo toha li ri. Tulu ga kemya a jo miya go lang dala lo miya majao bian lo biyo li ya. He, di lo pi gora be la la toa ngwi to ngaja la tase la lo mi bari. Tase. He, di lo pi ta tao ta ne ma ma hopu toa toa lo biyo ye to lo gora lai lo la li ri. Majami, do we lo ni do ni a do, xiang li ya. Cha cha do lo, mwe nai do jang.
ခေတ္တရလို့စောင့်နေခိုင်မှာထောင်းနေအောင်ဂျာနေတိုက်ရှင်ကိုမနေမွေးနေရတခုမှာမြင်ရလို့ခေမြိုင်ကတောက်ွယ်ရာတို့ရွှေပြီးစောင့်နေလေတဲ့ထိုခိုင်မှာတိုက်ရှင်တစ်ထိပ်ကွဲပြောက်သွားလို့တွားလို့ယူရင်လက်မှတ်ကလေးကိုကြည့်လေရလက်မှတ်မှာစကူစားကလေးညောင်ဖြစ်လေတစုံတရာစာကနေအမှတ်သားမပါမရှိရာကိုတွေ့ရလေခေမြိုင်မှာစက်တေးတေးလို့နေတယ် ငွေကူထုတ်ပေးလို့တော်သူမှာတောင်မြောက်လေးပါကြည်လို့နေတယ်ခင်မြိုင်ကထုတ်လို့မြင်မှာစိုးတော့ကြောင့်တပန်ကြောခိုင်လို့နေရာမှာခြေဥတရာတို့စိတ်ပြပြနဲ့ရှောက်လို့သွားလေတော့လေနောက်တနေ့နာနေ့ခင်မြိုင်ကရှင်လန်းတာယာတော်မျက်နှာနဲ့ပေါ့ပါစွာအလုတ်ခဲနေတဲ့ဝင်လို့သွားပြီးလက်ကင်ပွားနဲ့ထုတ်လို့ထားတော့အထုတ်ကိုမောင်မြင့်ရဲ့ရှေ့မှာခြားကဖြီးလို့ပြလေတယ်ဒါပါလေကိုကိုအဆုတ်ဆက်ဝင်မ
ตัวลูกนายนายไปยอมมาหัวละดีลูกพี่เข้งเว็บบ่เข้งเว็บพี่บาลูมเลยเข้งอ่ะก็กูจะยืมสิบล้านเลยอ่ะก็กูปัตนาพี่เสียจนลูกไปเลยเข้งเว็บมาหัวป่าวก็กูเว็บอ่ะก็กูไปรู้ว่าเข้งไปรู้เลยมันยาวมาเลยชูตัวก็กูมันรู้จิ้มก็กูไม่มีหัวละตอนนี้ก็เดี๋ยวแม่เนี่ยไปจ้ามาเข้าไป เท่าท่าเรื่องเวทเสียฮะก็กูต้องมูได้การเท่าเรื่องเวทมาหอบผู้ละเฮ้ดีจังเนี่ยท่าเรื่องเวทเสียละดีเวทเนี่ยเมียเป้ตัวเดียวละโน้เป็นเวทเสียกูปุ๊กกี้กูเขยตัววิเป้เลยเดียละอ้าวบ้ากูกูเอ๋มาเป้ยดีเวทจะทำเป้ก็ยามเลยเอ้ากว่าจะรับเป้บ้ากว่าจะรับเลยดีเวทเสียฮะมามูแต่เที่ยงมาเต็งอ่ะลู แฟนได้ตัวไปวัวอัตราอ๋อแม่แม่มูละดีลูกพี่เขยบ้ามาไม่จะไหนมูปุ๊กกี้สุริย์เก่าเนี่ยไอ้ไม่จะงวยอะไรแต่ขาดเลยอะไรไม่เป็นแม่บ้ามาเกี่ยวสามสิบบาทแต่แม่เลยน้ำมาไม่เข้าไปเขยเลยไม่ได้รู้เลยจ้าไม่ได้รู้เข้าไปเอ๋งวยจะเท่าน่ะตัวฮะโอ้สักคำยังไรจ้าชอบดีชะกูยี่ตัวแต่เที่ยงคู่ไปละทั่วทั่วไปชะสาวก็สบายบ่มาเกาอยู่ลู มามีเอชิโต้ทอลุไปเลยมามีมากำลังจะงอไก่ไปใส่มาไหนลูกดาตุมยังไงมาใส่มูมาเชื่อไหนมูเขมยังงาเมื่อสักครู่ทักกูเก็บยาเกียกเกาอยู่ไปแต่เมื่อไหร่พอมาสักครู่ก็ปองบีนะมามีเอสเบย์บอกว่าเมื่อสักครู่ชูกาเชื่อเลยเชื่อมาแล้วไม่ยิ้มหลาลูชูรอไม่เห็นเลยเปล่าเลยเอ๊ะก้า เชื่อไหมเชื่อไหมลูกเปล่าปีแปดเดือนเวทเช้ากูเชื่อไรเลยทุนน่ะไม่มีกูแต่เที่ยงตัวมามีกูเรียนตัวลูกปุ๊บปีอาจจะจ้าดอกค่ะเชื่อแล้วตอนนี้นั่นเองเปล่าลูกลาดีกูอารมณ์มาเสียอารมณ์เจริญใจขณะเดียวเขมยังกูได้เสียงอาคบีมามีกูปัจจุบันอพยพไปบีลูกเชิดตัวสาวปนให้เชนเองแม้กระทั่งลมยาตัวและท้าเอริดาบาดาเปียเสียเดียวทั้งอาบุอาจ้า เขมยังมาโต้เชิดตัวท่านนายเอริดาแค่จะเปลี่ยนเลยทุกข์ใครมามีเปลี่ยนโลกเวลาอย่าเขมยังอ่ะมามีอ่ะปัจจุบันพี่เด็กตัววัดตาจะเปลี่ยนเลยแต่ที่ก็ดอทเตอร์มันนี่ก็มามีอยู่มีไปมามีไม่ได้แล้วโฮนี่ก็ไปเรื่องเดียวไปเลยละแล้วที่ตรงนี้อะไรอุ้ยโอ้ก็เปลี่ยนโลกยังไม่สโลจะมามามีมันนี่ก็จะตัวเป็นแม่ตัวอะไร บาดาเปียมีเรื่องอะไรนะเอ็นซ์เรียกเทมตัวไหนมูตอนนี้จะนอนติงท่าอะไรอย่างนี้เบี้ยงบาปก็บาดาเปียเตรียมมาละโอ้เบี้ยวหรอดีลูกพี่มันนี่ก็มีเป็นยังไงละดูลูกเทมไหมเบี้ยวปอลีเอาลูกดาวจีจีเขย่าดูมีมาอาสามามีเป็นตัวลูกมาจับบุไม่กลิ่นเล็บเชิดอูก้ามีไม่ได้ลูกพี่ลูกเอ็นอ๋อนี่ได้ไหมมาตัวบุสระอูจีอาจะได้ไหม ทุกข์ใครลูกเดียวจะเที่ยวจีบุลาจ้ากล้าลาเปล่าลูกแต่ที่ก้าเขาเนี่ยเลยอะอยากจะอยู่เดียวอยากลูลาปีจ้าดีใจกับสักกูไว้จะใช่ไหนลูกเปล่ากะจะใช่แรงไว้สักกูจะสักกูเท่าลูกปีอะแต่ที่ก้าสักกูก็ยืนลูกจีเลยอืมเอาดาวไปโอ้ตอนนี้ก็ไม่ติงอะลูกแบนได้ตัวเปล่าบุอู้ไปทาร์สักกูบ้าละมามีเมียเบิกกูตัวละเท่าตัวไม่เลยเอง จะนอนมาตัวบ้าบุตัวเองอะแต่ยังอยากตัวลูกบ้าดีใจกับสักกูไว้
Chanoga, Boogie Jessie, va? Boga, get time low. Chanoga, Tony, I'll take up she, Sholo Yaring with the tar, bear down ye yabari. Matai manelo, Mane down me yarelo, subari. Kim yanga. Me bali. Lambi mesobi, not a take a judabi. Lambi be a tubby am hola. Lule uye, me win it too, Baba Patapu. Todo top of Babiolia. Yazabuga, Kim yango de de tataji be. ไทยแลนด์เนี่ยถั่วปีเลยเด้ตะทีก็โนมักขึ้นไม่ตั้วบ่ซออู้ทบจิเองแลแค่มาเว้ยตะกาวยาล่ะเนี่ยกกอมแย่งเงินมาโลจม้าคณะเยโลอยู่ตั้วบาดิดิกองเล่นตั้วโลจม้าเงินจะช้าเมงโกแท้ลาโลไหนล่ะบาปฐมเมงโกไม่มีไล่ผู้ดาเลตะนี้อัพชั่นเนาะตู้เจซูจ่านี่บาดิจม้าตู้โกช่องไล่มีดามาตั้วบาดิ ตนาเสียไม่ชื่อชาโลเล่าอย่างไรทําไมมองไม่ตื่นหูล่ะกกก็ไม่บ้ามาไม่ตื่นบ่จม้าซ้อๆเปลี่ยนไปอลอกไปมาเอเปลี่ยนมาดิเฮ้เต้เมียนบ่ล่ะเหลิงบงเลยเอ็งรีย่าบ่แห่นายเมียนก็เลยตื่นอ๋อชาตับบ่ไปเด้อลอกกูตลอดไหนโลอะคู่โลตัดไหนน่ะเว้ยมะเมียนกูทุบบ่อย่างด้วยลูซ้าหยอกบ่คั่นนี่เด้ทีตั่วไม่ทุบไหนมุไม่ทุบหิเจซุตะมาดิอุ๊ยเนา จะมาไม่ตัวบ่าวทอดอบเปลี่ยนเลยอะแต่ที่มามีสาจีนั่นแหละเปลี่ยนไปเป็นยังไงลูกเมียจ้องยังพี่จ้าเปลี่ยนเลยได้สิงะน้าเดี๋ยวเราไปกันด้วยไม่แม่ไหนลูกเปลี่ยนเลยเลยนี่เอาตาจีโม่จ้าเลยอะลูกสบายตัวยาวเลยอะเขียนยังไงกูจะมาสาเรโก้บาดาเปลี่ยนไปละได้เจสุจนาไปลูกเปลี่ยนเลยเขี้ยบาดาก็งูจะท้องทุบไปกูบาดาน่าพี่เอาลูกไปละเลยได้เจสุจนาไป ทอดอมมามีก็เปลี่ยนเลยเฮ้กูเป็นเนี่ยตีเดเลยจอมยังงูมาเล่าอย่างลูกแต่ช้ามีงูเล่าเนี่ยสุรามาเข้าลูกปอเคดีได้ปัทมาเล่ามุตัวละลูเลยเนี่ยตัวลูมาเล่าอย่างบุษโสงูจะท้องย้อนเนี่ยเลยจอมยังไม่ชีราเว้กูกูที่เล่าตัวตีบาร์เองเต้ยไม่สูเนี่ยเอเซเนี่ยน่าสนใจหรอกูเพี้ยเคพี่จ่าเป็นมาเข้าผู้ละบ้ามาเจสุเดมมาไม่ชีบาบุเคเอ็มจะตัดไหนเนี่ยน้าอัตุรุนี่เนี่ยข้าจารอมา ตั้งนานแล้วก็กูหน้าปีชาลเปลี่ยนแต่เป็นแบบอับปางยังซะอาคาเกย์ใช่หนิมากูด่ากูสู้ราวาเว่ยเขียนยังไงมามีกูจีเล่เส้นซาบิชาวจามยาฮะอาซามาโรตีลูเว่ยน้าข้าจารอดาข้าจ่าเว่ยลูเปลี่ยนเลยน้าเสพจาระจ้ะเจสุนยัยจุมารี